ညာပါရှင်ကျမတို့ရဲ့ language page လေးကနေတစ်ဆင့်သင်ကြားပေးနေတဲ့သင်ခန်းစာများဟာကလေးငယ်လေးအတွက်သင်ယူမှုလုပ်ငန်းစဉ်မှာအဆင်ပြေမှုရှိမှုရှိကိုသိရှိခြင်းနဲ့တော့ကြောင့်မလို့ survey form လေးတစ်ခုပြင်ဆင်ထားပါတယ်ရှင်သင်ကြားရေးလုပ်ငန်းနဲ့ပတ်သက်ပြီးအကြောင်းအရာများနဲ့သင်ခန်းစာနဲ့ပတ်သက်ပြီးအကျဉ်းချုပ်ဆွေးနွေးချက်များကို survey form လေးထဲမှာဝင်ရောက်ဖြည့်ဆွက်ပြီးတော့အကျဉ်းချုပ်နိုင်ပါတယ်ရှင် survey form လေးကို DVD လေးရဲ့ post မှာ link လေးထည့်ပေးထားပါတယ်ရှင်ဝင်ရောက်အကျဉ်းချုပ်လေးကိုဖိတ်ခေါ်ပါတယ်နော်ကလေးလေးတို့ရေထိုက်လို့ရတွေ့ကြပြီเนาะကလေးလေးတွေကိုဒီနေ့ဒီရေထိုက်တာအတင်ပါလေဆိုတော့ပွဲတော်များဆိုတဲ့စင်ကန်းစာလေးကိုအတင်ပါဖြစ်ပါတယ်เนาะဒီပွဲတော်များဆိုတော့ထိုက်တာဒီနေ့ပွဲတော်များကိုတင်မယ်လို့ပြောနေတယ်။အပွဲတော်တွေပါလေဆိုပြီးတော့စဉ်းစားထားပါเนาะကလေးလေးတို့ဟုတ်ပြီเนาะအဲ့ဒါဆိုလို့ရှိရင်ဒီရေထိုက်တို့ဘာပွဲတော်တွေတင်လဲဆိုတာကိုကြည့်ကြရအောင်ကလေးလေးတို့ဒီချေထိုက်ကကလေးလေးတို့တွေကိုပွဲတော်များလို့သင်မယ်ဆိုတော့ဟုတ်ပြီเนาะ။ဘာပွဲတော်တွေပါလဲဆိုပြီးတော့စဉ်းစားထားပြီးပြီလား။မစဉ်းစားရသေးဘူးဆိုလို့ရှိရင်လည်းချေထိုက်ကနည်းနည်းလေးအစအပေါ်ပေးမယ်เนาะ။ကလေးလေးတို့ဘာပွဲတော်တွေအကြောင်းသင်ပါလဲဆိုတော့ကလေးလေးတို့ဒီချေထိုက်ရဲ့အနောက်မှာကျန်ဒါဘာပုံလေးတော့ဒါဘာပွဲရဲ့ပုံလေးလို့အပြင်ဆင်လေးလို့ထင်လဲ။ဒီပုံလေးကိုကြည့်လိုက်။ဒီချေထိုက်ရဲ့အနောက်မှာရှိနေတဲ့ပုံလေးကိုကြည့်လိုက်။ဘာလေးတွေပါလဲ။ဘောလုံးလေးတွေပါတယ်ပြီးတော့ဘာပါသေးလဲပြီးတော့ဘာပါလဲလက်ဆောင်ဘုံလေးပါတယ်ဟုတ်တယ်เนาะလက်ဆောင်ဘုံလေးပါတယ်ပြီးတော့ရှိတော့ဘာတွေပါသေးလဲဟောဟိုရောင်စုံစက်ကူလေးတွေအမွှားမွှားလေးတွေနဲ့ဒိုးလေးတွေနဲ့တန်ထားတဲ့ဟာလေးတွေပါတယ်ဟုတ်တယ်เนาะအဲ့တော့ဒီဘုံလေးရဲ့အပြင်ဆင်ကလေဘာပွဲရဲ့အပြင်ဆင်လို့ထင်လဲဟင်ကလေးလေးတို့ဘာပွဲရဲ့အပြင်ဆင်တဲ့ဝင်းနေပွဲတော်လိုက်တာတော်လိုက်တာ high five လုပ်ပါဦးကလေးလေးတို့ရေဟုတ်တယ်မှန်တယ်အဲ့ဒီဟာကဝင်းနေပွဲရဲ့အပြင်ဆင်မှာဟုတ်ပြီနော်ဟဲ့အဲ့ဒါဆိုရင်ဒီချေထိုက်ကအခုစင်မှာကကလေးလေးတို့တွေကိုဝင်းနေပွဲအကြောင်းလေးကိုသင်ပါပါနော်ကလေးလေးဒီဟုတ်ပြီအဲ့ဒါဆိုရင်ကလေးလေးတို့လေဒီချေထိုက်ကနေစရာလေးရှိတယ်အဲ့ဒါဆိုရင်ကလေးလေးတို့ဝင်းနေပွဲလုပ်ဘူးလားလုပ်ဘူးလားမင်းဒီဝဲလုပ်ဘူးလား Happy birthday to you Happy birthday to you လုပ်ဘူးလားလုပ်ဘူးလားအဲ့လိုမျိုးအဲ့လိုမျိုးလေးဟာမွေးနေ့ဝဲနေ့ပွဲလေးလုပ်ဘူးလားလုပ်ဘူးလားလုပ်ဖို့ကြပါတယ်ခလေးလေးတိုင်းဝဲနေ့ပွဲလေးလုပ်ဖို့ကြပါတယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်ကိုကလည်းမွေးနေ့ပွဲလုပ်တယ်လို့ခလေးလေးတို့တွေကရောဘသူတွေရဲ့မွေးနေ့ပွဲကိုသွားဘူးသေးလဲဘသူတွေရဲ့မွေးနေ့ပွဲကိုသွားဘူးသေးလဲတနာကြီးနော်ဘသူတွေရဲ့မွေးနေ့ပွဲကိုသွားဖို့လေခလေးလေးတို့ရဲ့ပန်ဝင်းကျင်းမှာရှိတဲ့သူတွေရဲ့မွေးနေ့ပွဲကိုခလေးလေးတို့သွားမှုလားဟုတ်တယ်နော်အဲ့ခလေးလေးတို့ရဲ့ငယ်ချင်းမွေးနေ့ပွဲတွေခလေးလေးတို့ရဲ့ကိုကိုတွေမမတွေဥဥထော်ထော်တွေဖိုးဖိုးဖွားဖွားတွေရဲ့မွေးနေ့ပွဲတွေကိုခလေးလေးတို့ကသွားမှုပါတယ်နော်ဘုံလေးကိုကြည့်တွေ့တာသွားမှုလည်းမလားအုတ်ထုတ်လေးစောင်းပြီးတော့လေအေးမုတ်တွေအများကြီးစားခဲ့ကြရဲမလားမွေးနေ့ပွဲတွေသွားပြီးတော့လေဟုတ်တယ်နော်ကလေးလေးတို့တွေဟာမွေးနေ့ပဲသူတို့များရဲ့သူများရဲ့မွေးနေ့ပွဲတွေကိုလည်းကလေးလေးတို့တွေဟာသွားဖူးပါတယ်နော်ဟဲ့အဲ့ဒါဆိုရင်ခြေထိုက်ကနောက်တစ်ခုထပ်ပြင်မယ်ကလေးလေးတို့ဒီလမှာမွေးတဲ့ကလေးလေးတွေလက်ညှိုးထောင်ပါရှင်ဒီလနော်ဒီလမွေးလမှာဒီလဘာလာဒီလမွေးလဆိုတော့ဒီလဘာလာ April ဟုတ်တယ် April လားလေးလာပိုင်းလေးလာပိုင်းမွေးတဲ့ကလေးလေးတွေလက်ညှိုးထောင်ပါရှိလားဧပြီလမှာမွေးတဲ့ကလေးလေးတွေရှိလားအဲ့တော့ဧပြီလမှာမွေးတဲ့ကလေးလေးတွေဟာဒီလထဲမှာမွေးနေရှိပါတယ်နော်ဟိုးဒီမှာတွေ့တာဒီလိုပုံစံလေးကိတ်မုတ်ကလေးနဲ့တွေ့ရနော်ဒါဟာဧပြီလမှာမွေးတဲ့မွေးနေရှင်လေးတွေအတွက်ဒီချိထိုက်တာကိတ်မုတ်လက်ဆောင်ပါဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ကလေးလေးတို့လေနောက်တစ်ခုထပ်မြင်မယ်ဒီချက်တိုက်ကအခုဟာပြောနေတာပေါ့နော်ကလေးလေးတို့ရေမွေးနေ့ပွဲအကြောင်းသင်ပါဟုတ်တယ်နော်အော်မွေးဧပြီလမှာမွေးနေ့ဘယ်သူရှိတော့မွေးနေ့ရှင်ကဘယ်သူတော့လို့မေးဘူးကဲသူများတွေရေမွေးနေ့ပွဲကိုလည်းသွားဘူးလားဆိုပြီးဒီချက်တိုက်ကပြောခဲ့တယ်လေဟုတ်တယ်မလားကလေးလေးတို့အဲ့တော့လေမွေးနေ့မွေးနေ့မွေးနေ့တာပြောနေရလေဟုတ်တယ်မလားမွေးနေ့ဆိုတဲ့အဓိပ္ပာယ်ကိုပေါ့သိလားကလေးလေးတို့သိလားမွေးနေ့ဆိုတာဘာကိုပြောတာလဲစင်လာကြည့်နော်ဟောဒီချက်ထိုက်ကမေးနေပြီမွေးနေ့တော့ဟုတ်တယ်သူများမွေးနေ့ပွဲမှာလည်းမုတ်တွေအများကြီးသွားစားဘူးပြီးွားပြီကို့မွေးနေ့မှာလည်းမုတ်တွေအများကြီးသူများကိုပေးပြီးွားပြီကိုလည်းစားတယ်အဲ့တော့ဒီမွေးနေ့ဆိုတာဟာဘာကိုပြောတာမှလဲဆိုပြီးတော့
စဉ်းစားကြည့်ရမယ်နော်လူအချောင်းရာတွေပဲကိုကလိုက်လုံးနေပြီးတော့ကလေးလေးတို့တွေဟာအဲ့ဒီစကားလုံးရဲ့အထိပ္ပယ်ကိုမသိလို့မရဘူးနော်ကလေးလေးတို့ကိုကအဲ့ဒီစကားလုံးရဲ့အထိပ္ပယ်ကိုလည်းကိုဟာနားလည်ထားရမယ်သိထားရမယ်နော်ဝင်းနေဆိုတာခါကိုပြောတာကလေးလေးပြန်ပြောကြည့်ပါဦးချေလိုက်ဒီလိုက်နားထောင်ပြီးကြည့်ကြည့်နားထောင်ပြီးကြည့်ဟုတ်လားဝင်းနေဆိုတာပါလို့ရည်ဒီချိန်လိုက်ပြောပြအောင်အဲ့ဒါဆက်ဒီချိန်လိုက်ပြောပြမယ်နော်ဟုတ်ပြီနားထောင်တာပါဝင်းနေဆိုတာကလေခလေးလေးတွေကိုမိမိကမွေးပေးတဲ့နေဟာဝင်းနေလို့ခေါ်ပါတယ်ခလေးလေးဟုတ်ပြီနော်ခလေးလေးတို့ဟာခလေးလေးတို့ကိုမိမိကမွေးပေးတဲ့နေကိုဝင်းနေလို့ခေါ်ပါတယ်ထားပါနော်ဝင်းနေဆိုတာဟာမိမိမွေးပေးတဲ့နေဟာခလေးလေးတို့ရဲ့မွေးနေပါဟုတ်ပြီနော်เออဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဂျင်လိုက်ကဂျင်လိုက်တို့အခုမွေးနေ့တွေသွားကြတယ်မွေးနေ့တွေလောက်ကြတယ်ခလေးလေးတို့လည်းမွေးနေ့တွေလောက်ကြတယ်ခလေးလေးတို့တကယ်ချင်းနေရှိရတယ်မွေးနေ့တွေသွားလာပြန်လာသွားကြတယ်လေဟုတ်တယ်เนาะအဲ့တော့သူများမွေးနေ့ကိုပဲသွားတာဖြစ်ဖြစ်ကိုယ်မွေးနေ့ကိုသူများလာတာပဲဖြစ်ဖြစ်လေအဲ့တော့မွေးနေ့ကိုပထမအဦးဆုံးကိုကမွေးနေ့ရှိကြောင်းဖိတ်မယ်ဆိုလို့ရှိလို့ရှိရင်ဘာလို့လဲခလေးလေးတို့ဘာလို့လဲဘာလို့လဲအော်ကျွန်တော်မွေးနေ့တစားမွေးနေ့ရှိပါတယ်မိမိမွေးနေ့ရှိပါတယ်ဒီနေ့ဒီရက်ကိုလာခဲ့ပါနော်ဆိုပြီးတော့လေဘာလုပ်ပြရလဲဘာလုပ်ရသူများကဘာသွားပြရလဲဖိတ်စာမှန်လေမွေးနေ့ဖိတ်စာလိုပါတယ်ဟုတ်တယ်နော်အဲ့ဒါမှခလေးလေးတို့ရဲ့မွေးနေ့ကိုကြည့်ပြီးတော့မှဘယ်နေ့မှဘယ်ရက်မှခလေးလေးတို့ရဲ့မွေးနေ့ပါအော်မွေးနေ့ရှင်ကဘသူပါဆိုပြီးတော့ကြည့်ပြီးတော့မှတော့တော့ဖိတ်တဲ့လူကြီးကခလေးလေးတို့ရှိကိုမလုပ်ကြမှာလာကြမှာလေဒီတိုင်းမဲ့ခလေးလေးတို့ရဲ့တငယ်ချင်းတွေကလေခလေးလေးတို့ရှိကိုလာဖိတ်တဲ့ခါကျရင်မလုပ်မှာလားဒီမွေးနေ့ဖိတ်စာကလေးလာပြီးတော့ပေးထားမှာဟုတ်တယ်မှန်တယ်အော်အဲ့ဒါဆိုလို့ရှိရင်မွေးနေ့ဖိတ်စာလည်းပြီးသွားပြီမွေးနေ့ဖိတ်စာလည်းပြီးပြီဆိုတော့ဘယ်ဘေးဘယ်ရက်မှာမွေးနေ့လုပ်တယ်ဆိုတာကိုသိသွားပြီဆိုတော့ခလေးလေးတို့ကဘယ်ကိုလာလုပ်ကြမလဲအဲ့ဒါဖိတ်စာလည်းထည့်ရပြီလေအဲ့တော့ဖိတ်စာလည်းထည့်ရပြီပြီဆိုတော့မွေးနေ့ရှိတဲ့ရက်ကိုမလုပ်မှာသွားကြပါလေမွေးနေ့ကိုသွားကြမှာမဟုတ်လားသွားကြမှာအဲ့တော့သွားရတဲ့အခါကျလို့ရှိလို့ရှိရင်မွေးနေ့ကြလို့ရှိရင်တငယ်ချင်းတွေကနေပြီးတော့ဟာမင်းလာပြီလားလာခဲ့ရဆိုပြီးတော့ဟာလေးပေးတယ်အုတ်ထုတ်ကလေးပေးတယ်ဟုတ်တယ်မွေးနေ့ကြလို့ရှိလို့ရှိရင်လေအုတ်ထုတ်ကလေးပေးတယ်အုတ်ထုတ်ကလေးဟုတ်တယ်အဲ့ဒီအုတ်ထုတ်ကလေးစောင်းကြတယ်လေဟုတ်တယ်မလားခလေးလေးတိုင်းစောင်းတယ်လေအုတ်ထုတ်လေးစောင်းတယ်အဲ့အုတ်ထုတ်လေးစောင်းပြီးွားလို့ရှိလို့ရှိရင်မလုပ်သေးလေခလေးလေးတို့ခလေးလေးတို့အုတ်ထုတ်စောင်းပြီးပါလို့လေကိတ်မုတ်ကြီးချာတယ်ဟုတ်တယ်ကိတ်မုတ်ကြီးချာတယ်လေဝင်းနေ့တချင်းနေဆိုပြီးမလုပ်လေပြောကိတ်မုတ်ကြီးချာတယ်ဒီမှာတွေ့လားချောကလက်ကိတ်လေခလေးလေးတို့ကြိုက်လားအဲ့ဒီကိတ်မုတ်လေးကြိုက်ပါတယ်ချောကလက်ကိတ်မကြိုက်တဲ့ခလေးလေးတို့ဘူးမှမရှိဘူးနော်အကုန်ကြိုက်တဲ့ခလေးလေးတွေပဲဟုတ်တယ်နော်အုတ်ထုတ်လေးစောင်းမယ်အုတ်ထုတ်လေးစောင်းပြီးတော့မွေးနေ့ရှင်တဲ့တူတူဘာလို့ရလဲမွေးနေ့အချင်းဆိုပြီးတော့ခေါင်းနိုင်လေးမှုတ်ပြီးတော့လုပ်ကြလားတိမ်မှုတ်လေးပြီးကြတယ်ဟုတ်တယ်အဲ့ဒါဆိုလို့ရှိရင်မွေးနေ့ကိုဒီတိုင်းကိုကသွားလို့ရပါတော့ကိုမွေးနေ့ကိုဝယ်ဖြစ်ဖြစ်သူတပားမွေးနေ့ကိုတော့ဖားလို့လေဖားလို့လေဟိုသူတပားကျွေးရတော့စားပြီးကိုကဖားလို့ပေးရမှာမွေးနေ့လက်ဆောင်လို့ပါတယ်ဟုတ်တယ်မွေးနေ့လက်ဆောင်လို့တယ်အဲ့ဟာမွေးနေ့အပြင်ဆင်နေပါနော်ခလေးလေးတို့မွေးနေ့ပွဲတပွဲမှာပါဝင်ရမယ်အပြင်ဆင်တွေကိုချစ်ထိုက်ကပြောပြနေရပါနော်အော်တငယ်ချင်းမွေးနေ့သွားမယ်ဆိုလို့ရှိရင်တငယ်ချင်းကိုလက်ဆောင်ပေးရမယ်လက်ဆောင်ကူးလေးလိုပါတယ်တငယ်ချင်းကလည်းကိုယ့်ရဲ့မွေးနေ့ကိုလာမယ်ဆိုလို့ရှိရင်တငယ်ချင်းကလည်းကိုယ့်အတွက်လက်ဆောင်ကူးလေးယူလာရပါတယ်အဲ့တော့မွေးနေ့တွေကိုသွားတဲ့အခါကျရင်ဘာလို့လဲလက်ဆောင်ပစ္စည်းလိုပါတယ်နော်လက်ဆောင်ပစ္စည်းကတန်ဖိုးကြီးချင်းမကြီးချင်းနဲ့မဆိုင်ပါဘူးနော်ခလေးလေးတို့ဟာခလေးလေးတို့တငယ်ချင်းပေါ်မှာပေးတဲ့စေတနာနဲ့ပဲဆိုင်ပါတယ်เนาะစေတနာဆိုတာဟာလေခလေးလေးတို့နားလည်အောင်ပြောရလို့ရှိခလေးလေးတို့တငယ်ချင်းပေါ်မှာခလေးလေးတို့ကအော်ဒီခဲရန်လေးတခြားမို့လဲငါတငယ်ချင်းလေးအတွက်ငါပေးချင်လိုက်တာငါတငယ်ချင်းကဒီခဲရန်လေးရေးရလို့ရှိလေရေးလေးတိတ်လာမှာအဲ့တော့ဒီတခြားရန်လေးနဲ့ဒါငါတငယ်ချင်းလေးစာရေးလို့ရှိကောင်းကောင်းမွန်မွန်လေးရေးနိုင်မှာငါသူ့ကိုဒီခဲရန်လေးပေးချင်လိုက်တာဆိုတာအဲ့ဒါဟာခလေးလေးတို့ရဲ့စေတနာပါဟုတ်ပြီနော်ခလေးလေးတို့ကလက်ဆောင်ပစ္စည်းပေါ်မှာလက်ဆံတွေအများကြီးဝယ်ပေးတဲ့လက်ဆောင်ပစ္စည်းကမှတန်ဖိုးရှိတာမဟုတ်ပါဘူးနော်ခလေးလေးတို့ခုနကတငယ်ချင်းပေါ်မှာထားတဲ့အော်ဒီခဲတန်လေးနဲ့ဒါရေးလို့ရှိရင်တော့ငါတငယ်ချင်းကတော့ရေးတွေတော်တော်လှမှာပဲငါဒီတခဲတန်လေးငါတငယ်ချင်းကိုပေးချင်လိုက်တာဆိုတော့စိတ်ထားလေးရတာလေခလေးလေးတို့ရဲ့စေတနာအရင်းမြစ်ပါနော်မှတ်ထ
မာနော်အဲ့ဒါဟာအရေးကြီးဆုံးမှာနော်တန်ဖိုးကြီးတာတွေပစ္စည်းတွေပါပေးရမှာမဟုတ်ပါဘူးနော်ကလေးလေးတို့ရဲ့စေတနာဟာအရေးကြီးဆုံးမှာနော်အဲ့ဒါဟာကလေးလေးတို့လက်ဆောင်ပစ္စည်းတွေပေါ်မှာထားရမယ်စိတ်ထားကိုဒီချက်ထိုက်ကသင်ပေးတာပါဟုတ်ပြီနော်ကလေးလေးတို့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဝင်းနေအပြင်စင်တွေကပြီးသွားပြီဒီမှာကြည့်အောင်ဒီမှာကဝင်းနေလက်ဆောင်တွေအဲဝင်းနေဖိတ်စာဟုတ်တယ်နော်ပြီးလို့ရှိရင်ဝင်းနေရောက်ပြီဆိုလို့ရှိရင်ဖိတ်စာရလို့ဝင်းနေဘွယ်ကိုသွားပြီဆိုတော့ငွေချင်းတွေကအုတ်ထုတ်လေးဆောင်ပေးတယ်ကိမခွဲမယ်လားလို့ကိမခွဲချမယ်ဆိုပြီးတော့ Happy birthday to you Happy birthday to you ဟာလို့ဆိုရဲဟုတ်တယ်မလားဆိုကြရမလားကလေးတို့ဆိုကြရလေအများကြီးဆိုကြပါလေပြီးတော့ပြီးမှလည်းဝင်းနေရှင်ကဟုတ်ဆိုပြီးတော့မီလင်းဖောက်လိုက်တယ်ဟုတ်တယ်ဖျက်လိုက်ထွန်းတာလေမီလင်းမလိုက်ဘူးပြီးတော့လက်ဆောင်ပစ္စည်းပေးတယ်ဟုတ်ပြီနော်နောက်ရှိသေးရဲ့တိလာဝင်းနေမှာတစ်ခွကျန်သေးတယ်ဝင်းနေအပြင်စင်မှာဘာတွေပါလဲခုနကဒီလိုက်ဆက်ဆက်လုံးမှာပြောခဲ့တယ်နော်ဟာကလေးလေးတို့ရေဘာလေးလဲဘာလေးလဲငယ်မှုပါလေဘာလဲဘောလုံးဟုတ်တယ်ဝင်းနေအပြင်ကြရင်လေတတောက်ဘောလုံးတလုံးလောက်ပေးပါအောင်အန်တီတမီရီကိုဘောလုံးကလုံးလောက်ပေးပါဦးဦးဆိုရင်မတားအောင်လားငွေတွေဝယ်သွားတဲ့ခါကျရင်ဘောလုံးလုံးမကျင်ဘူးလားဘောလုံးလုံးကျင်ကြရည်ဟုတ်တယ်မလားဟုတ်တယ်အဲ့ဒီဘောလုံးလေးကလည်းငွေနေဘွယ်ရဲ့အပြင်အစင်ထဲမှာပါပါတယ်နော်ကလေးလေးတို့ကဲအဲ့ဒါဆိုလို့ရှိရင်ဒီချေထိုက်ကကလေးလေးတို့တွေကိုငွေနေဘွယ်ရဲ့အပြင်အစင်နေနဲ့ငွေနေတွေဝယ်မှာပါတဲ့ပစ္စည်းတွေအကြောင်းကိုပြောပြသွားပြီဆိုတော့ကလေးလေးတို့ကိုလေဒီချေထိုက်ကငွေနေလက်ဆောင်ပေးပါမယ်ဒီနေ့ဟုတ်ပြီနော်ကလေးလေးတို့ဒီချေထိုက်ရှိရငွေနေလက်ဆောင်လို့ကျင်လားငွေနေလက်ဆောင်လို့ကျင်လားလူကျင်နဲ့ငွေနေလက်ဆောင်လူကျင်တဲ့ကလေးလေးတွေကိုဒီချေထိုက်ကငွေနေလက်ဆောင်လေးပေးပါမယ်ရှင်ကဲငွေနေလက်ဆောင်ကိုယူဖို့ကလေးလေးတို့ရေးချီအောင်ကလေးလေးတို့ရေးဒီချေထိုက်ကကလေးလေးတို့တွေကိုငွေနေလက်ဆောင်လေးပေးပါမယ်နော်ကလေးလေးတို့အဲ့ဒီငွေနေလက်ဆောင်လေးကကလေးလေးတို့တွေကတငယ်ချင်းတွေကိုလည်းဒီချေထိုက်လုပ်ပြတယ်လို့မျိုးပြန်ပြီးတော့ကလေးလေးတို့တငယ်ချင်းတွေကိုပြန်ပြီးတော့လက်ဆောင်ပေးလို့ရပါတယ်နော်အခုငွေနေလက်ဆောင်လေးကတော့ဒီချေထိုက်ကကလေးလေးလေးကိုပေးတဲ့ငွေနေလက်ဆောင်လေးပါနော်ဒီဟုတ်ပြီအဲ့ဒါဆိုရှင်တငယ်ချင်းတွေကိုလည်းငွေနေလက်ဆောင်ပြန်ပေးလို့ရအောင်ငွေနေလက်ဆောင်လုံးကြီးလေးကိုတိတ်ချာကြည့်ထားပါနော်ကလေးလေးတို့တွေငွေနေလက်ဆောင်လုံးမယ်ဆိုလို့ရှိရင်ဆာရွက်လေးတစ်ရွက်လိုပါမယ်ဟုတ်ပြီနော်ဆာရွက်လေးတစ်ရွက်လိုမယ်ပြီးလို့ရှိရင် color pencil လေးတွေလိုမယ်ဒါပါပဲကလေးလေးတို့ဟုတ်ပြီနော်ခဲရံလေးတစ်ချောင်းလိုမယ်ဟုတ်ပြီနော်ကလေးလေးတို့အဲအဲ့ဒါဆိုရင်ဒီချက်လိုက်ကစပြီးတော့လုပ်ပြပါပြီနော်သိချာကြည့်ထားပါရှင်ဟုတ် A4 ဆာရွက်လေးကိုကလေးလေးတို့တွေကဒီလိုမျိုးအတဲရနည်းနည်းကိုထိုးလိုက်ပါနော်ဒဲကိုထိုးတဲ့အခါကျဆိုရှင်ဆာရွက်သားနှစ်ခုကိုဒီလိုမျိုးမြည်မြောင်ထိုးဖို့လိုအပ်ပါတယ်နော်ကလေးလေးတို့ဒီမှာကလေးလေးတို့ရဲ့ဝင်းနေလက်ဆောင်လေးဟာစက်စက်ရိပ်ရိပ်ကလေးထွက်လာပါပါနော်ကလေးလေးတို့ဒီအားဆိုရင်ဒီထိုက်ကထိုးချလိုက်ပြီနော်ကလေးလေးပါပါရှင်ပါပါကဲဟုတ်ပြီအဲ့ဒါဆိုရင်ထိုးချပြီးသွားပြီရှင်ကလေးလေးတို့ထိုးပြီပြီနော်ဒီမှာပြည့်လာပြီဒီထိုးလိုက်တယ်လေထိုးပြီးသွားရင်ကလေးလေးတို့ကပြန်ပြီးတော့ဆန်လိုက်ပါတန်ပြီးသွားတဲ့အခါကျရင်ဒီလိုမျိုးတစ်ခေါက်ရှိပါဘာဒီလိုဒီလိုတစ်ခေါက်ရှိပါတော့ဒီဘက်ကိုဒီဘက်ကိုထည့်ပါဒီဘက်ကိုထည့်ပြီးပါရင်လည်းဘုရားကရထိုက်ပြရတဲ့အတိုင်းဒီပဲအခေါက်ထချိုးပါလို့ရှိရင်ဒီဘက်ကိုအခေါက်ထချိုးပါနော်ဒီလိုရရင်ဒီထဲဝင်ဒီလိုဝင်ခံရတယ်ဒီလိုပြီးသွားလို့ရှိရင်ဒီမှာအလင်းမြင်းလေးတွေ့ရပါပြီအဲ့ဒီမြင်းလေးညာမှာတစ်ချက်လုံးဒီချူပါညီဖို့လိုတယ်နော်ကလေးလေးကိုညီဖို့လိုတယ်ချူပါပြီးွားရင်ဒီဘက်ကိုထည့်ပါဒီဘက်ကိုလှည့်ပြီးွားရင်လည်းအဲ့ဒီအတိုင်းကလေးပဲဒီလိုမျိုးတစ်ချက်ချူပါဟုတ်ပြီနော်အော်ဒါဆိုလို့ရှိလို့ရှိရင်ဒီချက်ထိုက်လို့ကဒီမှာဖြစ်သွားပြီဒီနှစ်ဖက်ဖြစ်သွားပြီဟုတ်တယ်နော်ဒီပုံစံလေးဖြစ်သွားပြီနော်
ဒီပုံစံလေးဖြစ်သွားပြီဆိုရင်ခလေးလေးကိုဒီဘက်မှာဟာနေတဲ့နေရာလေးတွေကိုဒီလိုမျိုးလေးတစ်ခေါက်ထပ်ချိုးပါရှင်။အချိုးညီဖို့လိုပါတယ်နော်ခလေးလေးကိုရေ။ဒီလိုတစ်ခေါက်ချိုးလေး။ပြီးလို့ရှိရင်ဒီဘက်မှာလေးလို့ရှိရင်ဒီလိုပုံစံလေးဖြစ်သွားပါပြီရှင်ပုံစံလေးဖြစ်သွားတော့မှချက်ထိုက်ပါခလေးလေးကိုပဲပြောင်းเนาะဟောဒီလိုတစ်ခါစေပါမယ်ဟုတ်တော့ဒီလိုရှင်ဒီဘက်လေးကိုဒီလိုတစ်ခါစေပါမယ်ဟုတ်ပြီနော်ဒီလိုရှင်ဒီလိုရအောင်ညီမတွေမှလားလေလို့ဝင်းနေတွေသွားတဲ့အခါကျရင်လေတငယ်ချင်းဝင်းနေတွေမှာအဝင်ကြီးလေးတွေမှာလေမုံလေးတွေမှာဆိုရင်ဒီလိုပုံစံလေးတွေနဲ့လေချိန်ထားပါဟုတ်တယ်နော်ကဲဆွဲပြပါပြီဆိုလို့ရှိရင်ချိန်လိုက်တာဒီလိုတွေအိမ်မုံဆွဲထားပါဒီအိမ်မုံကအိမ်မုံကြိုက်လေအိမ်မုံကြိုက်ကြိုက်တာဗောအိမ်မုံမကြိုက်တဲ့ခလေးလေးတွေဘယ်လိုရှိလို့နော်အိမ်မုံကြိုက်တဲ့မှာချစ်တဲ့ကช็อกโกแลตယူလေးတွေကိုလိုက်လိုက်မယ်เนาะဝိနာမှာအော်ช็อกโกแลตယူလေးတွေယူနေဒီဒီမကြနဲ့เนาะခလေးလေးတို့ခြေထိုက်ကိတ်မှုဆိုရင်ကိတ်မှုစကြလိုက်တာဆိုပြီးလုံးတယ်เนาะဟောက်ပြီးဆွဲနေပြီအိမ်မှာတော့ဘာလို့ဒီလဲဖျောင်းတိုင်းဟုတ်တယ်အချင်းဆိုလို့ရှိရင်လေမွေးနေတဲ့ချင်းဆိုပြီးလို့ရှိလို့ရှိရင်ဖျောင်းနိုင်နေတယ်မလားဒီချေထိုက်ကလည်းခလေးလေးတို့ပြရဆိုင်နေတယ်။ဟုတ်ပြီနော်။ကဲပြီးသွားလို့ရှိရင်အိမ်မုံလေးမြင်ပြီးတော့တည်ရမကြနိုင်နဲ့နော်။ခလေးလေးတို့ကိတ်မုံစားကျင်လိုက်တာမျိုးပါနဲ့နော်။မိမိတို့။ကဲဟုတ်ပြီ။အိမ်မုံလေးပြီးသွားပြီဆိုတော့ခလေးလေးတို့ကနောက်ဘာကြိုက်တယ်တော့။ဘာကြိုက်လဲစဉ်းစား။ဘာကြိုက်။တခြားအလုံးကြိုက်သေးလား။ဟောတခြားအလုံးကြိုက်တာဗော။ကဲအဲ့ဒါဆိုဒီချေထိုက်ကကြားလုံးလေးပါထည့်ပြီးတော့ဆွဲပေးပါမယ်ခလေးလေးတို့လေးလေးတို့ရဲ့ကြားလုံးကြိုက်တဲ့ခလေးလေးတွေဟုတ်တယ်မလားဟောကြားလုံးကြီးကြီးလေးတစ်လုံးဆွဲပေးမယ်ဒီတခါဟောကြားလုံးလေးတွေဆွဲပါမယ်ဟုတ်ပြီကြားလုံးတွေအများကြီးမစားအောင်နော်ခလေးလေးတို့ကြားလုံးတွေအများကြီးစားလို့ရှိလို့ရှိရင်မဖြစ်တယ်လေသိလားဖြစ်တယ်အောင်ဆိုတတ်တယ်ဟုတ်တယ်ကဲအဲ့ဒါဆိုရင်တငယ်ချင်းကိုခထိုက်ကဒီပေါ်မှာ Happy Birthday လို့ကြီးပေးပါမယ်နော် Happy Birthday ဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်တငယ်ချင်းကိုအသေးပုံလေးတွေပါခထိုက်ကထပ်ထည့်ပေးလိုက်နော်ခလေးလေးတို့တွေကိုပေးပါဆိုတော့ခထိုက်ကဟိုခလေးလေးတို့တွေအသေးပုံလေးတွေပါထပ်ပြီးတော့ထည့်ပါလိမ့်မယ်။ကဲပြီးသွားလို့ရှိလို့ရှင်။ဝင်းနေဆူတောင်းလေးတောင်းပေးအောင်နော်။ကြားလာခလေးလေးတို့ဝင်းနေဆူတောင်းလေးတောင်းပေးဖို့လိုတယ်နော်။ဝင်းနေရှင်ကိုဟုတ်ပါရှင်ဒီမှာထပ်ပြီးတော့ကြားလုံးလေးထည့်ပေးလိုက်မယ်။ကြားလုံးလေးအများကြီးထည့်ပေးထားတယ်နော်ခလေးလေးတို့။ဒီချေတိုင်းစကြားလုံးလေးအများကြီးထည့်ပေးအပါလေးလေးတို့ကိုလုံးလေးလည်းအများကြီးစားနေတော့ကြားလုံးကဲဟုတ်ပြီအဲ့ဒါဆိုရင်ကဲခလေးလေးတို့ရေဒီလိုပြီးသွားပြီဆိုလို့ရှိရင်ခြေထိုက်ကခလေးလေးတို့ဒီပါနော်ဒါပြီးသွားပြီနော်ဒီခြေထိုက်ကာလာလေးချက်ပြီးကာလာရှိပဲ။အဲကာလာလေးချက်ပြီးမယ်ဆိုတော့ခြေထိုက်အနီရောင်လေးချက်ပြီးမယ်เนาะ။နီရောင်လေးဆိုတော့ခလေးလေးကိုပို့ပေါ်အောင်เนาะ။အဲအနီရောင်လေးချက်ပြီးပါပြီရှင်။ခလေးလေးတို့တွေကကြိုက်တဲ့အရောင်ချက်လို့ရရယ်เนาะ။တီချဲလိုက်ဆွဲတဲ့တီချဲလိုက်ချဲတဲ့အရောင်ပဲလိုက်ပြီးတော့ချက်ရမှာလို့เนาะ။အိမ်မှာမိမိတို့နဲ့အတူတူလုပ်ကြည့်ပါเนาะ။တငယ်ချင်းတွေနဲ့လည်း
တကယ်ချင်းနဲ့မွေးနေ့ပွဲမှာလည်းဒီလိုမွေးနေ့လက်ဆောင်လေးပေးလို့ရပါတယ်နော်တကယ်ချင်းကအဲ့လိုပေးလို့ရှိရင်ပျော်သွားမှာလေးလေးတို့ကြားလားအဲ့လိုလေးပေးနော်အော်ဒီမှာရောင်းချေလိုက်ပါပြီဟုတ်ပြီတကယ်ရောင်းချေပြီပြီဆိုတော့လိုက်ကသူ့ကိုထပ်ချေပြီပါမယ်နော်လေတော့ချောကလက်ကြိုက်တယ်မလားချောကလက်ကြိုက်တော့ဒီလိုက်ကိတ်မုတ်ကိုချောကလက်ကိတ်မုတ်လေးလုပ်ပေးရတာပေါ့ဟောဒီမှာတွေ့လားချောကလက်ကိတ်မုတ်လေးစားပါအောင်ရှင逼到逼手路线音逼到逼逼到靠球啊逼到球呢逼到球不能逼到的靠球 OK 逼到路线音都变皮来吧逼逼逼完的都没爱的下一面逼到的靠球啊 OK 呢哎好你买这两个这个都不来对呢球不来逼手路线音ဒီထဲထိုက်တာဒီထဲထည့်ပြနော်နော်ဒီထဲထည့်ရတယ်နော်သူရဲ့ဝင်ထဲထည့်ရတယ်ဖြေနော်ထည့်လိုက်ဟုတ်ပြီထည့်ပြီးပါပြီဆိုတော့ဒီထဲထိုက်ဖို့ကဒီကိုထည့်ထည့်ပါဆွဲမယ်နော်ညာတယ်ကဲဟုတ်ပြီဆွဲမယ်ဆိုလို့ရှိရင်ငငယ်ချင်းတွေကိုကိုကဒီလိုမျိုးလေးဝင်းနေလက်ဆောင်ပေးလို့ရပါတယ်ဝင်းနေလက်ဆောင်ပေးပြီးပါတယ်ဒီမှာမြားလေးရှိရဲ့နေရာတွေ့လားကလေးမြားလေးရှိရဲ့ဟုတ်ပြီနော်အဲ့ဒီမြားလေးရှိရဲ့နေရာကိုကလေးလေးတို့တကယ်ကြီးကိုဆွဲခိုင်းလို့ရပါခြေလိုက်ဆွဲပြမယ်နော်အိုးဒီမှာပါရှင်ခုနကလေးလေးတို့ကပြောတယ်ဝင်းနေလက်ဆောင်လေးရပါပြီရှင်။ဟုတ်ပြီနော်ဒီမှာတော့ဆက်လေးလေး။ဒီဒီလက်စာပေးရပါပြီရှင်။ဆက်လေးလေးတို့လည်းတငယ်ချင်းတွေကိုဒီလိုမင်းလေးလက်စာပေးလုပ်ပြီးတော့လက်စာပေးလို့ရပါတယ်နော်။ဝင်းနေဝဲလေးချောင်းကိုဒီချိန်လိုက်ကသင်ပေးပြီးပါပြီဆိုတော့ခလေးလေးတို့တွေနာဝင်းနေလက်စာလေးကိုလည်းပေးပြီးပါပြီနော်။ဝင်းနေလက်စာလေးကိုရောသဘောကျကြရဲ့လားခလေးလေးတို့။အဲ့ဒီဝင်းနေလက်ဆောင်လေးကိုလေခလေးလေးတို့တငယ်ချင်းတွေကိုလည်းဝင်းနေလက်ဆောင်ပေးလို့ရပါတယ်နော်အဲ့ဒီမှာအဲ့ဒီဝင်းနေလက်ဆောင်လေးကိုတစ်ခေါက်ပြုလုပ်ကြည့်ပါနော်ခလေးလေးတို့အဲ့တော့ဝင်းနေရဲ့အပြင်ဆင်လေးကိုလည်းခလေးလေးတို့တည်ယူပါလိမ့်ဖြစ်မှာပါနော်အဲ့တော့ဝင်းနေအပြင်ဆင်ကြောင့်ချင်းခင်ဗျားဝင်းနေကိုကိုယ်ကသွားလိမ့်မယ်ဆိုလို့ရှိလို့ရှိရင်ဘာယူသွားရမလို့ဝင်းနေလက်ဆောင်ယူသွားပေးရမယ်ဝင်းနေလက်ဆောင်ဆိုတာဟာတံမိုးကြီးတဲ့ပုံမှာအကြီးပုံမှာမူတည်ကြလားအမိုးကြီးမိကြီးပေါ်မှာမူတည်ကြတာခလေးလေးတို့ဟုတ်လားမဟုတ်ဘူးတော့ဒီလိုက်ပါတင်ပေးခဲ့တယ်ခလေးလေးတို့ဝင်းနေလက်ဆောင်ဆိုတာဟာခလေးလေးတို့ပေးတဲ့သူရဲ့စေတနာပေါ်မှာမူတည်တာပါဟုတ်ပြီနော်ဒီတိုင်းပဲဝင်းနေလက်ဆောင်ကိုလက်ခံယူတဲ့သူကလည်းအလုပ်ရမလဲအဲငါကြတော့ဈေးကြီးတာမပေးဘူးသူကြတော့ဈေးကြီးတာပေးတယ်ဆိုပြီးအဲ့လိုမျိုးပြောလို့ရတာမရဘူးနော်ကြလားတငယ်ချင်းကစေတနာရှိရှိနဲ့ပေးတဲ့ပစ္စည်းတိုင်းကိုလေတံမိုးကြီးတွေဖြစ်စေမကြီးစီဖြစ်စေဟိုကမလုပ်တတ်ရမယ်တငယ်ချင်းရဲ့စေတနာကိုလက်ခံတတ်ရမယ်ဟုတ်ပြီနော်ပစ္စည်းကိုမကြည့်ပါနဲ့နော်ပစ္စည်းရဲ့နောက်ကအိုငါတငယ်ချင်းကငါ့ကိုတငယ်ချင်းချစ်လို့ပေးတာဟောငါတငယ်ချင်းပေးတဲ့ဟာလေးကိုတိတိချာချာလေးတင်ထားမှတံမိုးမကြီးတဲ့တိချာတင်ထားရမယ်ဆိုတဲ့စိတ်ကလေးနဲ့ဒီရ
ရမယ်เนาะခလေးလေးတို့အဲ့တော့ဝင်းနေလက်စာကိုပေးတဲ့သူပဲဖြစ်ဖြစ်ယူတဲ့သူပဲဖြစ်ဖြစ်တန်မိုးကြီးတဲ့ပစ္စည်းကိုမှလက်ခံရမယ်လေဆိုတော့စိတ်ထားကိုမထားရဘူးเนาะပေးတဲ့သူရဲ့စေတနာကိုခံစားတတ်ပါစေခလေးလေးတို့ဟုတ်ပြီเนาะခလေးလေးတို့စေတနာကိုသိရှိပါစေဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီလိုက်ကဝင်းနေရဲ့အသေးပဲလေးကိုလည်းပြောခဲ့တယ်เนาะဝင်းနေရဲ့အသေးပဲလေးကဘာလို့ခလေးလေးတို့ဝင်းနေရဲ့အသေးပဲဟာခလေးလေးတို့ကိုမေမေကမွေးပေးတဲ့နေ့ဟာခလေးလေးတို့ရဲ့ဝင်းနေပါလို့ပြောခဲ့တယ်เนาะအဲ့တော့ခလေးလေးတို့ကိုမွေးပေးခဲ့တဲ့မေမေတို့ကိုမေမေကိုလည်းကျေးဇူးတင်ရမယ်เนาะဝင်းနေရောက်တဲ့အခါကျလို့ရှိရင်ကျေးဇူးတင်ပါတယ်မေမွေးပေးတဲ့တသားကိုမွေးပေးတဲ့အကြောင်းကိုလို့မိမိကိုမွေးပေးတဲ့အကြောင်းကိုလို့ကျေးဇူးတင်ပါတယ်မေဆိုတာကိုကလေးလေးတို့ညာပြောရမယ်เนาะကလေးလေးတို့ဒါလည်းเนาะအဖြစ်လို့လဲဆိုတော့မေမေမွေးပေးတာကိုလို့ကလေးလေးတို့ဟာဖြစ်ရတာတော့လူဖြစ်ရတာလေဟုတ်တယ်မလားအဲ့တော့ပြောရမယ်เนาะကလေးလေးတို့ဒီဟုတ်ပြီဒီချိန်ခိုက်ကဒီနေ့ဒီချိန်ခိုင်းရဲ့ဒီလူကလေးလေးတို့တွေကစတင်ပြီးသွားတဲ့အကြောင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ပညာကိုသင်ယူတဲ့နေရာမှာပျော်ပျော်ရွှင်ရွှင်သင်ယူနိုင်ကြပါစေနော်။ဒီကြားရဲ့ဗီဒီယိုတွေသင်ယူရွှင်လန်းတွေစာအုပ်စာတွေကိုလေ့လာနေတဲ့ဆိုလို့ရှိရင်ဒီ website လေးထဲမှာဝင်ရောက်လေ့လာလို့ရပါတယ်ရှင်။